မင်္ဂလာပါရှင်။နေပြည်တော်မိုးလေဝသနဲ့ဇလားဘရားမြို့ကြားမှုစည်းထနာမှာ2020ပြည်နှစ်မတ်လ2ရက်နေ့နေ့လယ်12နာရီထုတ်ပြန်တဲ့မိုးလေဝသသတင်းများကိုတင်ပြပါမယ်ရှင်။ဒီကနေ့မြန်မာစံတော်ချိန်17:30နာရီချိန်မိုးလေဝသဂျိုလူမှာဖမ်းယူရရှိတဲ့ပုံရကပ်ပလီပင်လယ်ပြင်နဲ့ဘင်္ဂလားပင်လယ်အော်လယ်ပိုင်းတို့မှာတင်းနေငယ်ဖြစ်တော်နေပြီးကျယ်မင်္ဂလားပင်လယ်အော်မှာတင်းတိတ်တဲ့ဖြစ်တော်နေပါတယ်။မြန်မာနိုင်ငံပေါ်မှာကတော့မြန်မာနိုင်ငံမြောက်ပိုင်းအရှေ့ပိုင်းနဲ့တောင်ပိုင်းဒေသတွေမှာတိမ်တိမ်ငယ်မှာတိမ်သိမ့်တွေဖြစ်လို့နေပြီးကြာဒေသတွေမှာတိမ်ကင်းစင်ကလောက်ရှိနေပါတယ်။မင်္ဂလာပင်လယ်အော်ခြေနေမှာကပ်ပလီပင်လယ်ပြင်နဲ့မင်္ဂလာပင်လယ်အော်လယ်ပိုင်းတို့မှာတိမ်တိမ်ငယ်ဖြစ်လို့နေပြီးကြာမင်္ဂလာပင်လယ်အော်မှာတိမ်သိမ့်တွေဖြစ်လို့နေပါတယ်။မြန်မာပင်လယ်ပြင်မှာလိုင်းနိုင်ငံမှာတိမ်တွေရှိပါမယ်။လိုင်းမြန်မာမြမကံယူတဲ့တချောင်းနဲ့ကမ်းလွန်ပင်လယ်ပြင်တို့မှာ၄ဘီမှ9ဘီကန်ရှိနိုင်ပါတယ်။ဒီကနေ့ညနေဒီခမဲချက်အနေနဲ့ကတော့ကချင်ပြည်နယ်စကိုင်းတိုင်းဒေသကြီးထပိုင်းတဲ့တနင်္သာရီတိုင်းဒေသကြီးတို့မှာနေရာကွက်ကြားမိုးထစ်ချောင်းရွာနိုင်ပြီးချင်းပြည်နယ်စကိုင်းတိုင်းဒေသကြီးအောက်ပိုင်းမန္တလေးတိုင်းဒေသကြီးနဲ့ရှမ်းပြည်နယ်မြောက်ပိုင်းတို့မှာတိမ်သိမ့်တွေဖြစ်တော့ကရခိုင်ပြည်နယ်မကွေးတိုင်းဒေသကြီးနေပြည်တော်ရှမ်းပြည်နယ်တောင်ပိုင်းအရှေ့ပိုင်းကယားပြည်နယ်အေရဝီတိုင်းဒေသကြီးရန်ကုန်တိုင်းဒေသကြီးပဲခူးတိုင်းဒေသကြီးကရင်ပြည်နယ်နဲ့မွန်ပြည်နယ်တို့မှာအများအပြည့်တန်ရပါမယ်။နေပြည်တော်နဲ့ဤတဝိုင်းတွင်ဒီကနေ့ညနေဒီခမန်းချက်မှာအများအပြည့်တန်ရပြီးအမြင့်ဆုံးအကူချိန်မှာ38ဒီဂရီစင်တီဂရိတ်69ဒီဂရီဖာရန်ဟိုက်ရှိနိုင်ပါတယ်။ရန်ကုန်မြို့နယ်ဤတဝိုင်းတွင်ဒီကနေ့ညနေဒီခမန်းချက်မှာလည်းအများအပြည့်တန်ရပြီးအမြင့်ဆုံးအပူချိန်မှာလည်း38ဒီဂရီစင်တီဂရိတ်69ဒီဂရီဖာရန်ဟိုက်ရှိနိုင်ပါတယ်။မန္တလေးမြို့နယ်ဤတဝိုင်းတွင်ဒီကနေ့ညနေတိခမန်းညမှာလည်းအများအပြည့်တန်ရပြီးအမြင့်ဆုံးအပူချိန်မှာ36ဒီဂရီစင်တီဂရိတ်69ဒီဂရီဖာရန်ဟိုက်ရှိနိုင်ပါတယ်။နောက်နေ့ရက်အတွက်ခမန်းချက်အနေနဲ့ကတော့စကိုင်းတိုင်းဒေသကြီးထပ်ပိုင်းကချင်ပြည်နယ်နဲ့ချင်းပြည်နယ်တို့မှာနေရာကွက်ကြားမိုးထစ်ချောရွာနိုင်ပါတယ်။အခုတင်ပြခဲ့တာကတော့ဒီကနေ့နေ့လဲ12နာရီကျင်းထုတ်ပြန်တဲ့မိုးလေဝသသတင်းများပဲဖြစ်ပါတယ်။ကိုစိတ်နှပြကျမ်းမာချမ်းသာကြပါစေရှင်။